ါခင်ဗျာတနင်္လာနေ့တင်ဆက်စီစဉ်ကနေကြိုးဆိုလိုက်ပါတယ်ဒီစီစဉ်ကိုဒဝဲဝတ်ပိုင်းတော်သားတွေကစူးစီးတင်ဆက်ထားတာပါဒီကနေ့ဇန်နဝါရီလ2ရက်မှာဖြစ်ပေါ်ခဲ့တဲ့တရင်ကြောင်းရာတွေထက်ကပါရမဆိုးပြောပြမှာကတော့မင်္ဂလာဆောင်ကနေ့တိုးသားတူပြတ်တခံရတဲ့အကြောင်းပဲဖြစ်ပါတယ်ဘေးခရရဲ့တင်းသားရင်မြို့နယ်ဘဝကြီးဝါမှာမင်္ဂလာဆောင်ကနေ့တိုးသားတူပြတ်ခတ်ခံရလို့သိဆိုသွားပါတယ်ပြတ်တခံလိုက်ရတဲ့တိုးသားကတော့ရေဖြူမျိုးနဲ့ချောက်ဆူရွာကကိုနှင်းထွန်းဆိုသူဖြစ်ပါတယ်သူဟာဇန်နဝါရီလ13ရက်မှာမင်္ဂလာဆောင်မှာဖြစ်လို့မင်္ဂလာပွဲအတွက်ပြင်ဆင်နေတဲ့အချိန်ဇန်နဝါရီလ17ရက်ကပြတ်တခံလိုက်ရတာပါတိုးသားပြတ်တခံရတာဟာသမီးရီစာကိစ္စနဲ့ပတ်သက်တယ်လို့ဒေသခံတွေကဆိုပါတယ်လာပြတဲ့နှစ်ယောက်ကိုတော့ PDF အဖွဲ့ကဖမ်းဆီးထားပါတယ်ဆလပီရေဖြူမျိုးနယ်ကမင်္ဂလာဆောင်တခုမှာပိုးပေါက်တဲ့အကြောင်းပြောပြပါမယ်ဒီကနေ့ကျင်းပတဲ့ရေဖြူမျိုးနယ်နှစ်တွင်းကြီးဝါကမင်္ဂလာဆောင်တခုမှာပိုးပေါက်ကွဲခဲ့ပါတယ်မနေ့9နာရီခွဲပေးသိမ့်မင်္ဂလာတောင်းလောက်အပြီးကျွေးမွေးအခမ်းနေတဲ့အချိန်မှာပိုးပေါက်ကွဲခဲ့တာပါမင်္ဂလာလက်ဖွဲ့ပစ္စည်းလက်ခံတဲ့နေရာအနီးကနေပောက်ကွဲခဲ့တာလို့ဆိုပါတယ်။ပောက်ကွဲမှုကြောင့်အသက်6ဦးလောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီဇင်ဘာလ29ရက်ကလည်းလောင်လုံးမြို့နယ်ဝီဒီရွာကမင်္ဂလာဆောင်တစ်ခုပိုးပောက်ကွဲခဲ့ပါတယ်။မင်္ဂလာဆောင်မှာပိုးပောက်ကွဲတာတွေရှိနေပေမဲ့ဘယ်ဘက်ကလုံဆောင်တယ်ဆိုတာကိုထုတ်ဖော်ဝန်ခံတာမျိုးမတွေ့ရပါဘူး။လောင်လုံးမြို့နယ်ကလောင်ကစားပိုက်ကို PDF အဖွဲ့ကတတိပေးတဲ့အကြောင်းပြောပြပါမယ်။လောင်လုံးမြို့နယ်ကကြေးရွာအချို့မှာလောင်ကစားပိုက်တွေပြန်ပြီးပြုလုပ်လာနေကြပါတယ်။ဇန်နဝါရီလ17ရက်ကတော့လောင်လုံးမြို့နယ်အင်းဝရွာမှာပြုလုပ်နေတဲ့လောင်ကစားပိုက်ကို PDF အဖွဲ့တစ်ဖွဲ့ကတနက်ပြစ်ပေါက်ပြီးနောက်ထပ်မလုပ်ဖို့တတိပေးခဲ့ပါတယ်။လွန်ခဲ့တဲ့3ရက်ကျော်လောက်ကလည်းကော်အင်းရွာကလောင်ကစားပိုက်ကိုအခုလိုပဲတတိပေးခဲ့ပါသေးတယ်။အာနာဒေဗီနောက်မှာတဝက်ခိုင်ထက်ကြေးဝါအချို့မှာလောင်ကစားဝိုင်းတွေခေါထောင်ထားလာခဲ့ပါတယ်။စက်ကောင်စီကအုတ်ချုပ်ရေးမှုတွေနဲ့ပြူစောထီးတွေကအဲ့ဒီလောင်ကစားဝိုင်းတွေကိုခွင့်ပြုပေးနေသလိုကိုယ်တိုင်ပါဝင်လုပ်ကင်နေကြပါတယ်။ PDF အဖွဲ့တွေကလည်းလောင်ကစားဝိုင်းတွေမလုပ်ကြဖို့မကြခဏလိုက်လံသတိပေးတာတွေရှိပေမဲ့လောင်ကစားဝိုင်းတွေကရှိနေစေပါ။ကောလောင်ကစတိုးစီဆိုင်မိလောင်ပျက်စီးသွားတဲ့အကြောင်းဆက်ပြောပြပါမယ်။ကောလောင်မြို့ရွှေစင်ရွာရပ်ကွက်ကစက်သိုးစီဆိုင်ဒီဇိုင်းဒီကနေ့မွန်လွဲပိုင်လောက်မှာမီလောင်ကျွမ်းခဲ့ပါတယ်။မွန်လွဲ2နာရီလောက်မှာတော့မီးငြိမ်းနိုင်ခဲ့ပါတယ်။မီလောင်ရတဲ့အကြောင်းအရင်းနဲ့ပျက်စီးဆုံးရှုံးမှုအခြေအနေကိုတော့မသိရသေးပါဘူး။ရေဖြူမျိုးနယ်ကအုတ်ချုပ်ရေမှုတဦးပြက်ခတ်ခံရတဲ့အကြောင်းပြောပြပါမယ်။ရေဖြူမျိုးနယ်တလိုင်းရွာကြေးရွာအုတ်စုပထောက်ကိုးရွာကစက်ကောင်စီကအုတ်ချုပ်ရေမှုတဦးပြက်ခတ်ခံရပါတယ်။အသက်40ကျော်အရွယ်ရှိပြီဖြစ်တဲ့အုတ်ချုပ်ရင်မှုဦးကျော်ဝင်းကိုရေဖြူမျိုးနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကဇန်နဝါရီလ10ရက်ကလာရောက်ပစ်ခတ်ခဲ့တာပါလက်ရှိမှာတော့ဦးကျော်ဝင်းဟာပစ်ခတ်ခံရတဲ့ဒဏ်ရာကြောင့်စိတ်ကူးသနေရတယ်လို့ဆိုပါတယ်သူဟာပြည်သူတွေကိုဖိနှိပ်ချေချောက်တာတွေလုပ်ဆောင်နေတဲ့အပြင်လူဦးရေစီးရင်ကောက်တဲ့ကိစ္စမှလည်းပါဝင်နေတာကြောင့်ပစ်ခတ်ရှင်းလင်းဖို့လုပ်ဆောင်ခဲ့တာလို့ပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ထားတဲ့ဆိုတဲ့အကြောင်းတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာအခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မာနိုင်ငံသူနိုင်ငံသားများကံပေးအပေါင်းကနေအများစုလွန်မြောက်နိုင်ပါစေလို့ဒဝဲဝတ်ဝိုင်းတော်သားများကဆုမွန်ကောင်းတောင်းအပ်ပါတယ်ခင်ဗျာ